ဖာတာဖနာဆစ္စကူဟာသူ့လို့တဲ့အရာကိုတိတ်ချစ်ပြီးအယန်းကိုဘာတရဲလိုက်စားတဲ့လူတစ်ယောက်ဖြစ်ပါဗါးသူကကလေးဝေကိုချစ်ပြီးတော့ဒရွေလာလေတဲ့အခါတိုင်းမိုးဝင်နဲ့တောက်ဆရာဝေကိုပေးကန့်လေးရှိပါတယ်သူကဝန်ခန့်တော်ဝေကိုနားထောင်ရတာလဲနေဆိုင်တဲ့သူတစ်ယောက်ဖြစ်ပါဗာကြောင့်လဲဆိုတော့လိုအပ်နေတဲ့လူဝေကိုအကြံဉာဏ်ပေးပြီးဖြရှင်ပေးတတ်လို့ပဲဖြစ်ပါတယ်သူရဲ့ဂျင်နာမှုလူတားဆံမှုနဲ့ရဲ့ရောမှုတွေကြောင့်သူ့ကိုသူ့ရဲ့နောက်လိုက်ဝေကတော်တော်ကလေးချစ်ခင်ကြပါတယ် သူတို့ကတော့သူဟာပြည့်ပြည့်စုံတဲ့ဘဝမှာနေနေရတယ်လို့ထင်ကြပေမဲ့တကယ်စဉ်တော့အမှန်မဟုတ်ပါဘူးဖရန်စစ်ကသူ့ရဲ့အလုပ်ကိုနေတတ်ပေမဲ့သူ့အတွက်ကတော့လုံးဝအံကြဖြစ်မနေခဲ့ပါဘူး သူကသူထောင်ကျနေတယ်လို့ခန့်စားနေရပြီးတခြားသူကိုလုံနေရမယ်ဆိုတော့သူပြောရင်ပြောအောင်မှာဖြစ်ပါလေသူကစိတ်တကြနေခဲ့ပြီးတော့ညာဖက်တတော်မများမှာငိုပြီးမှပဲအေးရတာကများပါလိမ့်သူအရမ်းကိုအထီးကျန်ဆန်နေခဲ့ပြီးတော့အဲ့ဒီအပြစ်တွေကသူ့ကိုတစစဝါမျိုးလာပြီးဆိုတာလူတွေကတော့မတိတိပါဘူးစိတ်မကောင်းစရာနဲ့ပဲဒါဟာဖရန်စစ္စကိုအတိတ်မှာလုခဲ့တဲ့အပြစ်တစ်ခုကြောင့်ဖြစ်လာရတာပဲဖြစ်ပါလေဖရန်စစ္စကိုဟာသူ့ဘုန်းတော်ကြီးတပါဖြစ်လာရမယ်ဆိုတော့လုံးဝမထင်ထားခဲ့ပါဘူး လုံးခရက်စဲစုန်နေနဆူဆာလောက်ကသူဟာဘာတာမဲတယောက်ဖြစ်ခဲ့တဲ့ရှာလီလို့ခေါ်တဲ့လူတယောက်ပဲဖြစ်ပါလိမ့်။သူရှာလီဘဝမှာတုံးစင်တော့ဘဝကိုလုံးဝစိတ်ကြိုက်ရှင်တန်းလာခဲ့ပြီးရှာလီကခွဲစိတ်အထူးကုဆရာဝန်တယောက်လည်းဖြစ်ပြီးတော့သူဟာလူအတော်များရဲ့လေးစားရှင်းကိုခံရပါလိမ့်။သူကခွဲစိတ်မှုပေါင်းများစွာလုပ်ခဲ့ပြီးတော့အသက်ပေါင်းများစွာကိုကယ်တင်လိုက်ပါလိမ့်။ ပြီးတော့ main ကလေးတတော်များများကသူရဲ့ရုပ်ရည်နဲ့သူရဲ့အောင်မြင်မှုတွေကြောင့်သူ့ကိုတွဲချင်ကြတာကများပါလေ။ရှာလေးရဲ့ကောလိပ်ဘဝမှာသူဟာကောင်မလေးရယ်နဲ့ဆက်ဆံရေးကိုအတိမထားခဲ့ပဲနဲ့တစ်စုံတစ်ချိန်မှာဆင်တော့သူချစ်ပြီးလက်ထပ်မဲ့ကောင်မလေးတယောက်ကိုတွေ့မှာပဲဆိုပြီးပေါပေါတန်တန်ပဲနေခဲ့ပါလေ။ဒါပေမဲ့သူအလုအစားလုပ်တဲ့အခါမှာတော့အဲ့ဒီအထွေဟာတတော်ကိုမားနေတာသိလျက်ပါလေ။သူ့အတွက်အချိန်ကြာအောင်သူမပေးနိုင်တော့တဲ့လို့ကောင်မလေးအများစုကလည်းသူရဲ့ပိုက်ဆံတွေအတွက်ပဲသူ့ကိုရှီးကတတ်ကြပါလေ။ပြီးတော့သူရဲ့အိမ်ထောင်ကျသွားတဲ့တငယ်ချင်းတွေကြောင့်လည်းသူအိမ်ထောင်ကျမှာ เจ้าနေခဲ့တာပါသူတို့ကသူရမိမားတွေဘယ်လိုတော့မပြီးနိုင်မစည်းနိုင်ပွားစီပွားစီပြောတာလဲဆိုတာကိုရင်းယူနေတတ်ပါပြီးတော့သူကသူရတငယ်ချင်းတွေဖောက်ပြန်တာကိုလည်းမကြိုက်ပါဘူးပြီးတော့ရှာလီကဆစ်ဆန့်ရေးမိမှာအကောင်းဆုံးလုတားကြီးတော့မဟုတ်ခင်ပြပါမဟုတ်ခေါမလေးတွေသူ့ကိုသွားလည်ရင်၃ရက်လောက်လာနေတတ်ပြီးအဲ့ဒီထက်ပို့ပြီးတော့နေလိုက်မယ်စင်တော့သူကမနေနိုင်တော့ပဲねသူရ privacy ကိုချိုးဖောက်တယ်လို့ခံစားလဲရပါတယ်သူတယောက်เท่နဲ့ဘွားတစ်ခုလုံးကိုုံဆုံးရမယ်ဆို ए သူရကသူ့ကို6နေတလို့ပဲဖြစ်ပါတယ် သူကသူ့ကိုယ်သူမပြည့်မှုလားသူကအဲ့ဒီမျက်နာတစ်ခုကိုပဲဘယ်လောက်ကြကြကြိတ်ထားမှလားဒါကြောင့်ရှာလီကလက်ထက်တည်းဆိုတာ तू နဲ့ဘယ်လိုမှအဆတ်မှုမရှိဘူးလို့ထင်ခဲ့ပါလေဒါကြောင့်သူကအကောင်မလေးကိုထဲလေတွဲပြီးတော့တယောက်ကိုကြီးဝဲတွိုင်းရင်တော့အဲ့ဒီတယောက်နဲ့လမ်းခွဲလိုက်ပြီးနောက်တယောက်နဲ့တွဲလိုက်ပါလေရှာလီကသူ့ရဲ့ဘဝကိုအဲ့ဒီလိုနေထိုင်နေရင်ကနေ အလုံးကိုပြောင်းလဲတွားစီမဲ့အဖြစ်ပြက်တစ်ခုကလည်းဖြစ်ပွားခဲ့ပါသေးတယ်။တနေ့မှစတော့ရှာလီကအခန်းထဲမှာရှိနေတော့ခွဲစိတ်ဌာနကဖုန်းဆက်လာခဲ့ပါပြီးသူ့ရဲ့တငယ်ရှင် APB ကဒီခဏီးဖြစ်နေတဲ့သူ့ရဲ့သားကိုရှာထားခဲ့ပါပြီးအကောင်လေးကသူ့เจ้าရှင်ရှင်ရောက်တဲ့အခါမှာတော့အမှုမဲ့အမတ်မဲ့မောင်းလာတဲ့ကားရဲ့တိုက်တာကိုခံလိုက်ရပြီးခွဲစိတ်ကုတာဖို့အတွက်ချက်ချင်းလွှတ်หนีခဲတာဖြစ်ပါရီ။ကလေးအဖေကသူ့သားရဲ့အသက်ကိုကယ်ပေးဖို့အတွက်ရှာလီကိုခွဲစိတ်ခိုင်းခဲ့ပြီးတော့သူကမလောက်နိုင်ဘူးလောက်ခွင့်မရှိဘူးလို့ပြန်ပြောပါရီ။ငါမလောက်နိုင်ဘူးငါကကလေးတွေကိုတခါမှခွဲစိတ်ဖူးတာလည်းမဟုတ်ဘူး။ ငါကကလေးအထူးကူဆရာဝန်မဟုတ်ပါဘူးလို့ရှာလီကပြန်ပြောပါတယ်ဒါကိုကြားရတဲ့ကြားထဲသူကအတူထောက်ချလိုက်ပြီးငါတို့ကတငယ်ချင်းနေဖြစ်လာတာကလည်းဆယ်စုနှစ်တော့ရှိခဲ့ပါပြီငါကမင်းကိုတစ်ခါမှအကူကြီးမတောင်းခဲ့ပါဘူးမင်းကကိုငင်းမလို့လားငါရဲ့သားအသက်ကိုကယ်ဖို့အတွက်မင်းတယောက်တည်းကိုပဲယုံကြည်တာပါမင်းကတခြားသူတွေရဲ့အသက်တွေကိုအများကြီးကယ်ခဲ့ဖူးတယ်ဆိုတော့ငါတိပါတယ်ငါရဲ့သားအသက်ကိုကယ်ပေးပါငါကမင်းကိုယုံကြည်ပါတယ်ဆိုပြီးသူကမျက်ရည်တွေနဲ့ပြောပါတယ် အဖပပြစကားကသူ့ရဲ့ရင်ထဲကိုထိသွားခေတာကြောင့်သူကပဲခွဲစိတ်ပေးဖို့တဘောတူပါလိ။ကမကောင်းဆောင်နေပဲအယရာတိုင်းဟာအစီအပြေမနေခဲ့ပါဘူး။မိသားဟာခွဲစိတ်တဲ့ခွန်းအပေါ်မှာပဲဆုံးသွားခဲ့ရပါလိ။အဲ့ဒီခွဲစိတ်ခန်းထဲမှာရှာလီကလမ်းပြောက်သွားတဲ့ကလေးငယ်လိုမျိုးတဂျေရှုပ်ငိုနေခဲ့ပြီးတော့ဒါဟာသူ့ရဲ့လူနာကိုဆုံးရှုံးရတာပထမဆုံးအကြိမ်ဖြစ်ပေမဲ့သူတော်တော်ကလေးကိုနင့်အောင်ညောင်းစားခဲ့ရပါလိ။အဲ့ဒီရမှာတော့သူတော်တော်နဲ့အိတ်မပြောပါဘူး။ ပြေတော့တော့ပြောင်းတော့လေသူ့ရဲ့အိမ်မက်ထင်မှာအဲ့ဒီကလေးလေးကသူ့ကိုကယ်ပြီးပါဆိုရဆိုင်းဖို့ကို깟ထားတာတွေ့လိုက်ရပါလေ။သူဟာတော်တော်ကလေးကို၆ချောင်းနေခဲ့ပြီးတော့အဲ့ဒီကောင်းလေးရဲ့အတူပေါကူတော့တွားဖို့သူ့စီမှာမတတ်နိုင်ခဲ့ပါဘူး။ အဲ့ဒီကောင်လေးဆုံးသွားတဲ့အခါမှာတော့သူ့စီးယုံကိုမတော်တော့ပဲနဲ့သူရလိုက်ကားကိုခြားကားအခမ်းထဲမှာနေနေခဲ့ပါလေ။သူရကြပီးနောက်မှာတော့ရှာလီကတကားခေါက်တန်ကြားပီးတွားပြေပါလေ။သူ့တကားကိုပွဖြှင့်ရှင်းပါပဲတစုံတစ်ယောက်ကသူ့ကိုတွန်းလိုက်ပြီးတော့သူကကျမ်းပြေဘော်ကိုဘုတ်ခနဲ့ကြာသွားခဲ့ရပါလေ။သူ့ခနမူးသွားခဲ့ပြီးတော့ကြိလိုက်တဲ့အခါမှာသူ့ကိုဒနတ်နဲ့ချိန်ထားတဲ့ airbag ကိုတွေးလိုက်ရပါလေ။ငါတောင်းပန်ပါတယ်လို့ရှာလီကငိုအင်းကန်နေပြောလိုက်ပေမဲ့မင်းရဲ့ပဆက်ကိုပြေးထားလိုက်။မင်းကငါရဲ့ပျော်ရွှင်မှုအရေးအမြတ်တွေကိုငါစီကနေယူသွားတယ်။ငါမင်းကိုယုံကြည်ခဲ့ပါလေ။ <table> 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 မေအဘွ <S <S ားကအခုစင်းတော့လုံဝက်ကိုအတိမ့်ပဲမဲ့နေပါပြီအသက်ဆက်ရှင်ဖို့အတွက်ဘာအကြောင်းမှမရှိတော့ဘူးဒါဝေကိုမင်းကလှုပ်လိုက်တာပဲဆိုပြီးအေဘက်ကပြောပြီးတော့သူ့ကိုသူတတ်တေသွားခဲ့ပါတယ်သူ့ဘွားရဲ့ဒုက္ခဝေကိုအဆုံးတတ်တဲ့အနေနဲ့ရှာလီဟာအကြီးကြီးအော်လိုက်ပြီးတော့မြည့်ဝေပေါပေါကြားလာခဲ့ပါတယ်သူ့ဒီအိမ်မှာမနေနိုင်တော့မှသူတိသွားခဲ့ရပါတယ်ဘာအင်ကြီးမှမပါပဲတောထဲကိုပြေးထွက်သွားခဲ့ပြီးတော့အဲ့ဒီတော့မှတော်တော်ကြာအောင်နေထိုင်ခဲ့ပြီးအတီးဝေကိုပဲစားခဲ့ရပါတယ်အဲ့ဒီနောက်မှာတော့သူကဖုံးကြီးချောင်းကိုတွားခဲ့ပါတယ်ဖုံးတော်ကြီးပဲကသူ့ကိုချိုးဆူကြပါတယ်ရှာလီကဖရီးသခင်ကိုအလုတ်အွေ ပြုတ်ရင်တော့သူ့ရဲ့အပြစ်တွေကိုဈေးကြောနိုင်ပြီးသူ့ရဲ့တန်တရားတွေကိုဖျက်ကြောနိုင်မယ်လို့ထင်ပါတယ် ကျွန်တော်ကသူ့ရဲ့ဆန္ဒကိုဖြည့်ဆည်းပေးဖို့ဘာလို့ရှာလီကဖုန်တော်ကြီးကိုပြောပြတဲ့အခါမှာတော့သူတို့ကရှာလီကိုလက်ခံလိုက်ကြပါတယ်။နေ့တကြအောင်လေ့ကျင့်ပြီးတဲ့အခါမှာတော့ရှာလီကဖုန်တော်ကြီးတယောက်ဖြစ်လာခဲ့ပြီးအဲ့ဒီအချိန်ကဆလုပ်သူ့ရဲ့ဘဝကို Father Francisco အနေနဲ့ရှင်သန်လာခဲ့ပါပြီ။ Francisco ရကကောင်းမှုကြောင့်သူတို့ကပိုက်ဆံတွေအများကြီးရခဲ့ပါတယ်။ဒါပေမဲ့သူကသူ့ရဲ့ကိုကျိုးအတွက်အတော့မပြုတ်ခဲ့ပါဘူး။သူရလာတဲ့ပိုက်ဆံတွေကိုစင်ရတဲ့လူတွေအားပေးလှူရှိပါတယ်။ကလေးတွေကိုလည်းစောင့်ထားပေးပါတယ်။ကိုအန်တေဝင်နဲ့နေမကောင်းတဲ့လူတွေအတွက်လည်းစေရုံမှာတွားပြီးတော့လူလိုက်သေးပါတယ်။ဒါပေမဲ့ แท้มาสนอตูกะต่อตกลีโกอธิเจียนสันนี่แค่ปีไม่เป่อห่วงมาวตูกาตุยะบัวกอดีโลเป่แซ่ปิ๊ดอชินตันนี่โดมาลา မဟုတ်သေးပါဘူး။ဘာကြောင့်လဲဆိုတော့ဆက်ဖြစ်လာမယ့်ဟာတွေကသူ့ရဲ့ဘဝကိုလုံးဝပြောင်းလဲသွားစေခဲ့ပါလိမ့်မယ်။မိသားစုတကူကကောက်မလေးတယောက်ကိုမြို့ဖို့အတွက်ရှပ်ကျောင်းကိုလာပို့ပေးပါလိမ့်။အတူပါမှဆိုတော့မိသားစုရဲ့နောက်ဆုံးအနေနဲ့ကြည့်ဖို့အခေါင်းတလားကိုဖြန့်ထားလိုက်ပါလိမ့်မယ်။ဒါပေမဲ့သူမရဲ့ခန္ဓာကိုယ်ကိုမြင်ရတဲ့အချိန်မှာဖာဒါကြီးကတတော်ကိုမြင်တက်သွားခဲ့ရပါလိမ့်။သူကကောက်မလေးရဲ့ကိုဟာတတော်ကိုနေကောင်းတဲ့ပုံပေါက်နေခဲ့ပြီးတော့တည်တဲ့မတ်တန်းနဲ့လဲကံ့ရင်မှုမရှိဖြစ်နေခဲ့ပါလိမ့်။မိသားစုရဲ့ကသူမကိုရင်ခွဲပြီးစစ်ဆေးထားတယ်လို့ပြောပြီးပေမဲ့ရင်ခွဲထားတဲ့လက္ခဏာကိုလည်းမတွေ့ရပါဘူး။ အဲ့ဒီအချိန်မှာဖရန်စစ္စကိုကလုအထဲကိုជីလိုက်တဲ့အခါမှာတော့ရင်းနှီးနေတဲ့မျက်နှာပေါက်ကိုတွေးလိုက်ရပါတယ်။အဲ့ဒါကကောင်းမလေးရဲ့ယောက်တိဖြစ်ပြီးတော့သူကပေတိုလိုချစ်တယောက်ဖြစ်ပါလိ။အရင်နှစ်တုန်းကဖရန်စစ်နဲ့အတူအလွတ်လွတ်ခဲ့ပါလိ။အဲ့ဒီဖက်ကိုသူជីလိုက်တဲ့အခါမှာတော့အဲ့ဒီလူဂျီကလူအုပ်ကြီးအားမှာပျောက်ကွယ်သွားခဲ့ရပါတယ်။သူကတုံ့ပြန်ချက်ကလည်းတမျိုးပဲဖြစ်ပါလိ။ ဘာကြ si sure ka, e aro, ေ um ာင့ number, e ika, uh <cl> assim, ်များအတွေ့အကြုံရှင်ရတာလဲတော်ပေမဲ့ Francis ကတော့တကုတ်ကူမူမမှန်တော့ဘူးဆိုတော့ကိုတိနေခဲ့ပါလေတပဖြစ်ရှင်တဲ့သူကကောင်းတလားထဲမှာရှိတဲ့ကောင်းမလေးရတွေးခုံတော့ကိုစမ်းကြည့်ပါလေစက္ကန့်အနည်းငယ်ကြာတဲ့အခါမှာတော့သူတွေးခုံတော့ကိုစမ်းပြီးသွားခဲ့ပါလေသူမကအသက်ရှင်နေတုန်းပဲဆိုပြီး Francisco က online ပါလေအဲ့ဒီနောက်မှာတော့ကောင်းမလေးရဲ့အမျိုးသားနဲ့သူ့ရဲ့ဖေကရှာချောင်းကနေထွက်သွားလိုက်ပါလေသူဟာဈေးရုံကားကိုခေါ်လိုက်ပြီးတော့ကောင်းမလေးကိုဈေးရုံတင်ပါလေ သူရဲ့ကိုခေါ်လိုက်ပြီးကံကောင်းစွာနဲ့ပဲအဲ့ဒီလူကိုဖမ်းမိလိုက်ပါလေဖြစ်ချင်တော့ကောင်မလေးရဲ့ယောက်ျားကသူ့ရဲ့ဒေဆုံးတာကိုလိန်ထားခဲ့ပြီးယောက်ကထီးကလည်းယင်ခွဲတဲ့တဲ့တေကိုအတုပြုတ်လောက်ကကောင်မလေးရဲ့ချမ်းသာမှုကိုအမွေဆက်ခံနိုင်ဖို့ အဲ့ဒီလိုလှုပ်ကြတာထင်ပါတယ်နောက်နေ့မှဆိုတော့ဖာသာကကောင်မလေးကိုတွားလဲပါလေကောင်မလေးကသူ့ကိုမြင်တဲ့အပြန်နဲ့ထဲထားထိုင်ခဲ့ပြီးသူ့ကိုကြည့်စူးတင်လဲပါလေနမေကဘယ်လိုခေါ်လဲဆိုပြီးဖာသာကမေးလိုက်တဲ့အခါမှာတော့ရုပ်လိုကောင်မလေးကပြုံးပြကားပြောပါလေညောင်သားကအနိုင်အနှင်းငယ်ကြအောင်စကားပြောကြပြီးတော့ရုပ်ကဖရန်စစ္စကိုကိုသဘောကျသွားတဲ့မျက်လုံးနဲ့သူ့ကိုစိုက်ကြည့်နေခဲ့ပါလေသူမှအဲ့ဒီလိုလှုပ်တဲ့ခါတိုင်းသူ့ကိုယဉ်ခုန်စီပါလေကောင်မလေးရဲ့မျက်လုံးကဂျေဆုတင်ထားရဲ့အပြင်စန္ဒနဲ့အချစ်တွေကိုပါဖော်ပြနေတတ်ပါလေ သူကလည်းငေးရွယ်ပြီးလာပါတဲ့ကောင်မလေးကိုဆိတ်ရှိသလိုပဲသူ့ရဲ့ဘွားတစ်ခုလုံးကောင်မလေးနဲ့အတူကုံဆုံးရှင်တဲ့ဆိတ်တွေကလည်းပေါ်လာပါပြီးပြီးတော့သူမကသူ့ရဲ့ပြောင်းနေခဲတဆိတ်တစ်ပိုင်းကိုပြန်ရှာတွေ့ပြနေခဲတဲ့လူလေးပဲဖြစ်ပါりသူထွက်သွားဖို့ထားလိုက်တဲ့အခါမှာတော့ရိုကာသူ့ရဲ့လက်ကိုဆွဲကင်ပြီးတော့နမ်းလိုက်ပါりကြည့်ရတာကတော့သူမအပေါ်ရှိနေတဲ့သူ့ရဲ့ခံစားချက်တွေကိုယိမ့်မိနေခဲ့ပြီးအဲ့ဒီအနမ်းကတော့ မင်းကကိုလာရှာမဲဆိုရင်ငါကလည်းမေးရနောက်ကိုလိုက်မဲဆိုတဲ့ဘောပဲဖြစ်ပါလေအဲ့ဒီမှာဆိုတော့ तू ဟာကောင်းကောင်းအိပ်ပျော်ခင်းပါလေရုပ်ကိုကဲတင်လိုက်တာကသူ့ရဲ့အဖြစ်ချေသွားပြီလို့ထင်နိုင်ပါလေ तू နောက်ဆုံးမှဆိုတော့လွတ်လပ်သွားပြီလို့ခန့်စားလိုက်ရပါလေအခုဆိုတော့ तू လုံရှင်တဲ့ဘဝအတိုင်းနေထိုင်ဖို့အချိန်ကြခဲ့ပါပြီရုပ်စည်ယုံစင်းတဲ့နေ့မှာဆိုတော့ तू စည်ယုံကိုတွားလိုက်ခဲ့ပါလေ သူရဲ့အဝတ်အစားပြောင်းထားတာကိုမြင်တဲ့အခါမှာတော့တတော်ကလေးလန့်သွားခဲ့ပေမယ့်ဒါကမကြောက်စွာကိုရော့ကလည်းတည်နေခဲ့ပါလေ။သူကသူ့မနဲ့အတူနေဖို့ရွေးချယ်လိုက်တာဖြစ်ပါလေ။ဖရန်စစ္စကိုကသူ့ရဲ့ဝယ်ရုံကိုမဝတ်တော့ဘဲနဲ့ပြီးချက်နဲ့ဂျင်းဘောင်းဘီပဲဝတ်လာခဲ့တာဖြစ်ပါလေ။၆လလောက်အကြာမှာတော့သူတို့နှစ်ယောက်ကလက်ထပ်လိုက်ကြပြီးဒါလီတောင်မွေးဖွားခဲ့ပါလေ။သူရဲ့နာမည်ကတော့ဆုံးသွားတဲ့တငယ်ချင်းဖြစ်သူရဲ့ဒါကိုအစွဲပြုလျက်ပြီးသားလို့နာမည်ပေးပါလေ။သူတွေကပျော်ရွှင်စွာနဲ့နေထိုင်သွားခဲ့ကြပါလေ။ဤသို့ပေးခဲ့သောပရိတတ်များအားလုံးခြေဆုတူတင့်ရှိပါခင်ဗျာ။